Academy ရွှေကြိုဖြစ်ရွေးချယ်ခံခဲ့ရပြီးနာမည်ကြီးနုပညာရှင်ဖြစ်လာဖို့အလားအလာအများဆုံးရှိနေတဲ့အမျိုးသမီး9ဦးအခုဆိုရင်တော့ရွှေကြိုရွေးချယ်ပွဲကြီးကဝေဖန်မှုတွေများစွာကြားကနေပြီးဆုံးသွားခဲ့ပြီဖြစ်ပြီးရွှေကြိုဖြစ်လဲထိုက်တန်တဲ့ပြိုင်ပွဲဝင်တွေကရွေးချယ်ခံခဲ့ရပါပြီဒီလိုမျိုးရွေးချယ်ခံခဲ့ရတဲ့ရွှေကြိုလေးတွေတဲကမှဆက်လက်ပြီးတော့အနုပညာလမ်းကျောင်းမှာရှောင်းလန်းရင်းနဲ့အောင်မြင်ဖို့အများဆုံးရှိနေတဲ့အမျိုးသမီး9ဦးရဲ့အကြောင်းကိုတင်ဆက်ပေးသွားချင်ပါတယ်နံပါတ်1စုကျော်ခိုင်ခေါ်ကြော့ကြော့သူမတော့ဘိတ်သူလေးတယောက်ဖြစ်ပြီးတော့စကားပြောဆိုဟန်ပန်မှုရာကအစအရန်ကိုချစ်စရာကောင်းလှလာတဲ့အတွက်ပရိသတ်အားပေးမှုအခိုင်အမာရရှိထားခဲ့သူလေးပါသူမဟာရွှေကြိုပြိုင်ပွဲမှာတိုင်တယောက်အနေနဲ့ပါဝင်ခဲ့တဲ့မေတန်းနုနဲ့မွေရဲစာတီချင်းလဲတူနေတဲ့အတွက်ပို့ပြီးတော့တရိပ်ထားမိခြင်းကိုခံခဲ့ရပါတယ်ဖိုင်နယ်ပွဲစဉ်မှာလည်းဘေးစကားပြောပြီးတော့ item အမူအရာလေးတွေကိုပြည်ပြင်းစွာချပြနိုင်ခဲ့တဲ့အတွက်သူမရဲ့နုပညာအရေးချင်းကအတော်လေးထူးခြားကောင်းမွန်နေဆိုတာကိုပရိသတ်တွေကလည်းပိုပြီးသတိထားမိသွားခဲ့တာပါဘိတ်သူလေးဖြစ်တဲ့ကြောကြောကတော့အနုပညာဝါသနာပါလုံးတဲ့အတွက်အရင်ကတည်းကမော်ဒယ်ပြိုင်ပွဲတွေမှာတချင်းအန်တီဗီတွေမှာလည်းပါဝင်ခဲ့မှုတဲ့အထိအနုပညာလုပ်တွေကိုစူးစမ်းလုပ်ကိုင်ခဲ့ပူပါတယ်အခုတော့မှရွှေကြိုတယောက်ဖြစ်တဲ့ရွေးချယ်ခံခဲ့ရပြီဖြစ်တာကြောင့်သူမရဲ့ရှေ့ဆက်ရှောင်းမဲ့အနုပညာလမ်းကြောင်းကပိုပြီးတော့မှဖြောင်ဖြူးလို့နေခဲ့ပါပြီနံပါတ်2မေမီလင်းမေမီကိုအငယ်စားလေးဆိုပြီးအားလုံးရဲ့ကြားထဲမှာလူပြောများနေခဲ့တဲ့မေမီလင်းကလည်းရွှေကြိုပြိုင်ပွဲကြီးရဲ့နောက်ဆုံးဆင့်မှာရွေးချယ်ခံခဲ့ရပါပြီ။သူမဟာမေမီကိုလိုပဲထူးခြားတဲ့ရုပ်ရည်လေးကိုပိုင်ဆိုင်ထားခဲ့သလိုရွှေမုံရတီရဲ့အခြေအိုက်တင်တွေနဲ့လည်းဒိုင်တွေရဲ့ကြည့်ကိုဖန်ဆားနိုင်ခဲ့ပြီးတော့အတော်လေးနာမည်ကျော်ကြားလာခဲ့တာပါ။ရွှေကြိုဖြစ်ချင်တာကသူမရဲ့ငယ်ဘဝအိမ်မက်တစ်ခုဖြစ်တဲ့အတွက်အစွမ်းကုန်စူးစမ်းခဲ့ပြီးတဲ့နောက်ပိုင်းအခုဆိုရင်တော့ရွှေကြိုဖြစ်ရွေးချယ်ခံခဲ့ရပြီးနောက်ထပ်လည်းနုပညာလုပ်ငန်းတွေကိုစူးစမ်းလှုပ်ဆောင်သွားအောင်မယ်လို့ဆိုပါတယ်။နံပါတ်3တရားနန်းထိုင်သူမကတော့အရင်ကတည်းကအဆိုတော်တယောက်ဖြစ်နေပရိသတ်တွေအားပေးမှုကိုရရှိထားပြီးဖြစ်တာကြောင့်တော်တော်များများလေးသိကြမှာပါ။အခြေအနေအကြောင်းမျိုးမျိုးကြောင့်အဆိုတော်ဖြစ်ကနေခဏရန်နာထားခဲ့ပြီးအခုဆိုရင်တော့သူမဝါသနာပါတဲ့ရွှေကြိုဖြစ်ရှောင်းလန်းဖို့အတွက်လာရောက်ရှင်ပြိုင်ပြီးတော့ရွေးချယ်ခံခဲ့ရပါပြီ။အခုဆိုရင်တော့အဆိုတော်တယောက်ဖြစ်ရှောင်းလန်းနှုန်းကမသိခဲ့တဲ့ပရိသတ်တွေကပါပုံမသိရှိလာခဲ့ပြီးအောင်မြင်လာခဲ့တာကြောင့်ပို့ပြီးတော့မှနာမည်ကျော်ကြားလာခဲ့ပါပြီ။နံပါတ်4ချစ်မမမို့ဓမ္မစကူးဆရာမလေးဆိုပြီးအားလုံးရဲ့ကြားထဲမှာနာမည်ကျော်ကြားနေခဲ့တဲ့ရွှေကြိုပြိုင်ပွဲဝင်ချစ်မမမို့ကလည်းနောက်ဆုံးဖိုင်နယ်ဆင့်မှာရွေးချယ်ခံခဲ့ရပြီးပရိသတ်သဘောကျခြင်းကိုခံခဲ့ရသူလေးပါ။ရိုးရိုးရှင်းရှင်းလေးနဲ့မြန်မာဆန်ဆန်လှပတဲ့ချစ်မမမို့ကအနုပညာလဲဝါသနာပါပြီးကောင်းမွန်တဲ့တရုပ်ဆောင်အရေးချင်းတွေကိုလည်းရွှေကြိုပြိုင်ပွဲကြီးမှာချပြနိုင်ခဲ့ပါတယ်။သူမရဲ့ထူးဆန်းတဲ့ပုံစံလေးကြောင့်လည်း